နွယ်ကိုဖြတ်စင်ကတစ်ပင်နှင့်တရက်ပင်ဤအကွာကိုမှန်းရီဖြတ်တော်လေအမှန်းလိုသောကြောင့်အနှဲငယ်တိုးသွား၏အနှဲငယ်တိုးသွားသောကြောင့်တရက်ပင်ပေါ်သို့မရောက်ပဲလက်နှစ်ဖက်ဖြင့်တရက်ကိုင်းအစွမ်းကိုဆွဲကင်ယုံသာရှိနေသည်နှင့်တန်လန့်စီနေ၏မြောင်မင်းကအချင်းတို့ငါကြောကုန်းကိုနင်းလျက်ကျင်းနွယ်ပေါ်လျှောက်၍ချမ်းသာရာအရက်သို့တွားကြလောဟုဆို၏မြောက်တို့လည်းမြောင်မင်းအားယိုသေးစွာကနော့စေတစ်ဖက်ကန်းသို့ဖြင်းညင်းစွာကူးကြ၏ထိုမြောက်များအနံ့ဒေဝဒ္ဒအလောင်းမြောက်သည်မြောင်မင်းအားအမြဲရရှာသောမြောက်ဖြစ်၏ဒေဝဒ္ဒအလောင်းမြောက်လည်းငါရန်သူဤပျက်စီးခြင်းကိုယခုငါမြင်ရတော့အံဟုဆို၍အမြင့်သို့တက်ပြီးတော့မြောင်မင်းဤကြောကုန်းပေါ်သို့အဟုန်ပြင်းစွာခုန်ချပြီးမှနွယ်ကိုပြင်းစွာနင်း၍ကန်းတစ်ဖက်သို့ကူးသွား၏ထိုသို့ခုန်ချသောအဟုန်ကြောင့်လေ၎င်းမြောက်အများနွယ်ကိုနင်းသွားသောဒဏ်ကြောင့်၎င်းမြောင်မင်းသည်ပြင်းစွာသောဝေဒနာကိုခံစားလျက်တကောင်တည်းတန်းလန့်ကြံရစ်ခဲ့လေ၏ဗာရာဏသီမင်းလေထိုအဖြစ်အပျက်အလုံးစုံကိုမြင်သောဤမြောက်ကြီးသည်ဒရိษံဖြစ်လျက်မိမိအသက်ကိုပေး၍အများကိုချမ်းသာစေ၏ဟုအလွန်ကြည်ညိုသောကြောင့်မြောက်ကြီးကိုတစ်ကိုင်းစွန်းမှအသားအရာချစေ၏မြောက်ကြီး၏ကိုစီဖြစ်နေစေ၍နူးညံ့သောအိပ်ရာထက်တွင်အိပ်စေ၏အိပ်စေပြီးမှအဆွေမြောက်ကြီးတင်သည်မိမိကိုတတားပြူ၍မြောက်အပေါင်းကိုချမ်းသာရာသို့ကူးစေသည်မှာတင်သည်ထိုမြောက်တို့နှင့်အတုဆွေမျိုးတော်ဆက်သည်နည်းဟုမင်း၏မြောက်ကြီးကမြတ်တော်မင်းကြီးငါသည်ထိုမြောက်တို့၏အကြီးမှုဖြစ်၏အကြီးမှုဖြစ်သည့်အားလျော်စွာထိုမြောက်တို့၏ချမ်းသာကိုငါဆောင်၏ထိုသို့ဆောင်ရွက်သောကြောင့်ငါယခုတေရတော်မူကိုသိ၏သို့တော်လည်းငါသည်စိုးရိမ်ပူပန်ခြင်းမရှိတင်မင်းကြီးလည်းငါ၏ပုံစံကိုယူ၍တတဝါတို့၏အကျိုးကိုဆောင်ပါလော့ဟုဆုံးမစကားပြောပြီးလျှင်အသက်ကုန်ရှာလေသည်